ပိုင်းတိုင်းဒေသကြီးများအနေနဲ့ကိုရိုင်းတိုင်းဒေသယာနောက်ပိုင်းမြို့နယ်အမှတ်16ရပ်ကွက်တွင်သွေးလုံတကွေးယောဂါချုပ်တင်ကာကွယ်ရေးအတွက်ဖုံးသွင်းလဲစနစ်အဖိတ်ဆေးခက်ခြင်းလုပ်ငန်းများဆောင်ရွက်ခြင်းကိုမြို့နယ်ကျန်းမာရေးဦးစီးဌာနအမျိုးသမီးရေးရာအဖွဲ့နှင့်မိခင်နယ်ကလေးစောင့်ရှောက်ရေးအသင်းတို့ပူးပေါင်းကာဇူလိုင်လ10ရက်နေ့ကနေ9နာရီကသွေးလုံတကွေးယောဂါချုပ်တင်ကာကွယ်ရေးလ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ကွယ်အတွင်းရှည်ရင်းရေကံများဖျားပန်းအုပ်များရေစီးရေပုံးနဲ့ချင်းခိုးအောင်းနိုင်သောနေရာများတွင်အပိတ်စေးခက်ခြင်း ပုံးသွင်းလေးစစ်ပြုလုပ်ခြင်းပတ်ဝန်းကျင်တန့်ရှင်းလုပ်ငန်းများကိုဆောင်ရွက်ခြင်းနဲ့ကျန်းမာရေးအသိပညာပေးဟောပြောခြင်းလုပ်ငန်းများဆောင်ရွက်ကြရလို့သိရပါတယ်ရှင်ဒီသတင်းကိုတော့ဝေလင်ကျော်ကပေးပို့ထားတာပဲဖြစ်ပါတယ်